ဆိုရတော့ဒီမှာပေါ့နော်နှစ်ဗီဒီယိုပါဒါဟိုဘက်မှာလည်းတဗီဒီယိုကြံသေးရေပေါ့နော်ဒါအစုကရေးတီးမှာအပတလားမှာပေါ့နော်တိုင်းမှာဒုတိယရအောင်ပါဒါအကြောင်းကနေပြီးပြန်ရှင်းမြတဲ့စုလေးပေါ့နော်ဟာကစားစုအဲဒီမှာပြေခုံပြေကမလို့နောက်ထိုင်စုတော်တော်များများပဂျီစုတွေများရေပေါ့နော်ဘာသာဆောင်ဂုံထူးထောက်ပါလားဂုံထူးပြေးရေဒါစုတကုံတိုက်စုကြီးပေါ့နော်ဒါကြတော့ရမ်းမတရားဖြစ်တယ်ပေါ့နော်ဒါတိုက်ကွန်ဒိုရထားတဲ့စုလေးပါတနင်္အောင်မင်းကလေးစစ်တူရင်မှာပထမဆုံးရထားတဲ့စုပေါ့နော်လာပါသူရတော့ဒီမှာပေါ့နော်နှစ်ဗီဒီယိုပါဒါဟိုဘက်မှာလည်းတဗီဒီယိုကြံသေးရေပေါ့နော်အဲဒီဗီဒီယိုလေးကိုအကြောင်းလေးအရင်ပြပြမယ်ဒါတော့ဒါ you know miss ပေါ့နော် miss ပြရင်ဟိုကရထားရဲ့စုလေးတွေဒါကတော့ you know သဘောကျရဲ့ crown လေးနေပေါ့နော် miss စုလေးတွေပါအမ်ဒါကြောင့်အကြောင်းကနေပြီးတော့ရထားရဲ့စုလေးတွေပေါ့နော်စုရတော့တတိမမလေးအများကြီးပဲဒါလေးအကုန်လုံးမင်းတို့ရထားတဲ့စုလေးပေါ့နော်ဖြူချီလေးရပပီမရှိရေကဲတနန်းစုလေးပေါ့နော်အမမရရစုဆိုရင်တော့ဒီစုရှိဒီစုဒီစုကကြောင့်မင်းတို့အော်ဒီစုကကြောင့်မင်းတို့ចောင်းမှာပထမဆုံးရရစုပေါ့နော်နတ်တန်းတက်နေအောင်ပါဗောနော်2014ဟောဒါအစုကရေးတီးမှာအပတလားမှာဗောနော်တိုင်းမှာဒုတိယရအောင်ဟာဒါအကြောင်းကနေပြီးပြန်ချင်းမြတဲ့စုလေးပေါ့နော်ဟာကစားစုအဲဒီမှာပြေခုံပြေကျောင်းမဆိုရင်တော့ဘာလို့ပြောလဲအဲတော်တော်ပွဲတော်တော်များများဝင်ပြိုင်နေလို့ပြောလို့ရရဲ့ပြေခုံပြေလဲပြိုင်နေပြီးအပြေးပြိုင်နေဆိုလဲပြိုင်နေပြီးလွတ်လပ်ရင်းနေပါရေဆိုလဲအဲ့လိုအပြေးပြိုင်ပွဲပြေခုံပြေလေးရှိရဲ့လေအဲ့လိုဆိုရင်လည်းဝင်ပြိုင်တော်တော်များများဝင်ပြိုင်ဖြစ်ပါရဲ့လို့အနောက်ကစုကြီးလေတော်တော်များဒါဆိုရင်ဒါဂျပန်နိုင်ငံရဲ့ပကြီပေါ့2015 2016ဟာလာရထားရဲ့စုလေးပေါ့နော်တော်တော်များများစုလေးရမမိပဲထိမ့်သိမ့်ပြီးတော့ထည့်ထားပါเนาะဒါရောစုအကြီးကြီးပေါ့เนาะအကြီးကြီးကြတော့ဒါမျိုးနယ်ကပေးရစုလေးဒါဆိုရင်ဒါမျိုးတော်စီပင်ကနေပေးတဲ့ပကြီကတ်တုန်းပိုစတာပြိုင်ပွဲမှာဒါပထမစုရထားရင်လည်းစုအကြီးအနေနဲ့ပေးရပါเนาะဒါဆိုရင်ဒါ international changes မှာပကြီပြိုင်ပွဲပေါ့เนาะအဓိကမျိုးတို့ရထားရစုတော်တော်များများပကြီစုတွေများရပေါ့เนาะဒါကြောင့်ဒါမျိုးတို့ miss စုရထားရပုံလေးရမမရမမရရနဲ့အဲပုံတင်ထားပါเนาะတန်ဒါ last year ရထားရဲ့အကုန်လုံးထဲမှာအကြီးဆုံးရထားတဲ့ certificate ပေါ့နော်။ဒါကြတော့ဒါမြန်မာပရိတ်တအနေနဲ့ရထားတဲ့စုလေးပေါ့နော်။ဒါကြောင့်မင်းတို့အမှုပညာကြီးရင်လည်းလှူတဲ့ဟာကိုမမေမမရရနေနဲ့ဒါအိမ်ထဲမှာထိတ်ထားပါပေါ့နော်။အာကြံသေးရပါဒီဘက်မှာလိုက်ခင်နော်။အဲဒီမှာပေါ့နော်ဒီစုဒီစုကရောအရန်ကိုအမှတ်တရဖြစ်တဲ့ထင်မှာပါတယ်။ဘာလို့လဲဆိုတော့အမ်ဒါဘယ်နှစ်က2000စခုံပေါ့နော်2019ကမင်းတို့ပကြီးပြိုင်ပွဲကြီးအများကြီးပြိုင်နေအဲ30လောက်ပြိုင်နေတဲ့ချိန်မှာတစ်နှစ်လုံးမှာ15စု16စုလာမသိဘူးအဲ့ဒါတည်းရရအခါကျတော့ကျောင်းကနေပြီးတော့ဒီဘတ်ဆုံစုပွဲကြရင်သူ့ပြန်ပေးရလေသူ့ပြန်ပေးတဲ့အခါကျတော့ဆရာမကြီးကအဲမင်းတို့တက်လိုက်ဆင်းလိုက်ဆိုတော့စု16စုဆိုကိုလည်းမတင်နိုင်ဘူးလေမင်းတို့ဆရာမကြီးကဒါဘာသာဆောင်ဂုံထူး6ဘာသာဂုံထူးပေးရဒါစုတကုံဆိုင်စုကြီးပေါ့နော်အဲမင်းတို့အရင်ဒါပဲယူလိုက်တော့ဆိုပြီးတော့စင်ပေါ်ရောက်မှမမရရပေးလိုက်တာအရင်မှတရားဖြစ်ပါရဲ့လို့ဒါကြတော့ရမ်းမှတရားဖြစ်တယ်ပေါ့နော်ဒါတိုက်ကွန်ဒိုရထားတဲ့စုလေးပါဒီစုမစိုးရအရန်ရအမှတ်တရဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒါ2019 April 1ရက်နေ့ကရထားရဲ့စုလေးဒါမင်းတို့မြန်မာတနိုင်ငံလုံးမှာ10နှစ်အောက်ပေါ့နော်10နှစ်အောက်မင်းကလေးစစ်တူရင်မှာပထမဆုံးရထားရဲ့စုပေါ့နော်ဆိုတော့10နှစ်အောက်မင်းကလေးပထမလို့ပြောရင်မင်းတို့ပြန်ရတဲ့အချိန်မှာယောက်ျားလေးလည်းပါတယ်အကုန်ပေါ့နော်ဒီ10နှစ်အောက်ကောင်လေးလည်းပါတယ်ကောင်မလေးလည်းပါတယ်မင်းတို့အဲ့ကောင်လေးရောကောင်မလေးအကုန်လုံးရဲ့ပထမပေါ့နော်မင်းကလေးပထမဆုံးလည်းအကုန်လုံးရဲ့ပထမပါပထမဆုံးစုရတာက2014ဝန်းရပါတော့နောက်ဆုံးပြိုင်ပွဲပြိုင်ပွဲရ2019ဝန်းဆိုတော့ငါနှစ်စာလောက်တော့ရှိနေတယ်နင်းတဲ့တိုင်းပဲအများကြီးပဲပေါ့နော်ကိုကိုတိုင်းတော့မရည်ဖြစ်ဘူးနမေကအဲစုလေးရရင်သူသူ့ဘီယိုနဲ့သူတေချာသိပ်ပြီးထားရပေါ့နော်သူ့ရဲ့တိုင်းပဲစုရရအလုံးတသေးလေးလည်းရှိရဟိုးအကြီးကြီးပေါ့နော်စိုက်ဆုံရှိရလေအဲရာကြုံပဲထင်တာပဲ
အမ်ဝင်ပြိုင်ဖြစ်တာအဓိကမမေးရဲ့ spawning ကောင်းလို့ပေါ့နော်ဟိုငငယ်လေးတည်းကဟိုကျောင်းမှာဆိုပြိုင်ပွဲရနှစ်တန်းသူများကျောင်းနေဆို KG တည်းကစကြည့်ရတယ်ဒါပေမဲ့မင်းတို့ခက်ကကျောင်းနှစ်တန်းလောက်မှပြိုင်ပွဲရစတန်ဝင်ပြုတ်ထားတာပေါ့နော်ဟိုနှစ်တန်းရောက်တော့အမှပြိုင်ပွဲပထမဆုံးပြိုင်နေပြိုင်ပွဲကြောင်းစုကရည်တည်အဲစုကရည်တည်မှာပတလားပေါ့နော်အကိုကသူကဘူချောက်မှာသူကစိုင်းတီးရစိုင်းတီးရောအမှဟိုစုကရည်တည်ဆိုတော့စုကရည်တည်ဆိုတော့အတီးမှာအများကြီးရှိရစောင်းနေလို့ဘာကြီးရောအများကြီးရှိရပေါ့နော်ပထမဆုံးပတလားတင်ကြည့်မယ်ဆိုပထမတင်လိုက်တာတင်ပြီးပြန်နေတဲ့ချိန်မှာဒါဆက်ဆက်ပြန်ချင်းมาတင်တာရန်ကုန်တိုင်းမှာပေါ့နော်ရန်ကုန်ထဲမှာဒုတိယဆုရတယ်အဲပြီးတော့ကျောင်းကနေပြီးတော့ပထမဆုံးဆုချီးမြှင့်ခဲ့ပေါ့နော်အဲပထမဆုံးဆုရပါပေါ့နော်ပြန်ပြီးတော့ဒါနောက်ပိုင်းကျတော့ဟိုကိုမမေကဟိုဗကြီးကျောင်းမှာဆိုဗကြီးပြိုင်ပွဲခဏခဏလာရလေဒါတော့မမေကအဲမမေရောမှာဗကြီးပြိုင်ပွဲရှိရပြောရဲဆိုရင်ဝင်ပြန်လိုက်အဲ့လိုမမေကအပေးရပေါ့နော်အာဘာလာလာဝင်ပြန်လိုက်ဆိုတော့မပြိုင်ဖြစ်သွားပြန်ဖြစ်သွားမတ်ရဆုံးဆိုတော့ဆရာမကြီးဆိုခဏခဏယုံကန်းခေါ်ရပေါ့နော်ယုံကန်းဆိုသူများဆိုစိုးလို့ယုံကန်းခေါ်ရလေမင်းတို့ဆိုစိုးလို့ယုံကန်းခေါ်ရမှာပြိုင်ပွဲရှိရဆရာမကြီးကအဲယုံကန်းလာခဲ့ပါဆိုပြီးအတက်မှန်ပြောတယ်အတက်မှန်ယုံကန်းရောက်ပြီးဆိုသမီးဒီပြိုင်ပွဲဒီပြိုင်ပွဲရှိရပြိုင်မလားဆရာမကြီးကအပေးတို့ဆိုတာမင်းတို့ပြိုင်တာတို့အကြောင်းကိုဂုံဆောင်ပေးရလေပေါ့နော်အဲတို့ဟိုတနိုင်ငံလုံးမှာဆုရွားဝါးဆိုဒီကလေးကဩဘူထောင်လေးကကလေးဆိုအဲ့လိုမျိုးလေးပြောရပေါ့နော်အဲဆံမိုင်းလည်းဂုံရှိရတာအကိုရဲ့အတန်းမှန်နေလည်းဂုံရှိရကိုအမေလည်းဂုံရှိရပေါ့နော်အရန်အဲ့လိုပြောပါလေတနစ်ကတော့ညားရယ်ပြိုင်ဝဲရလေတနစ်ထဲကို30 40လောက်တော့ရှိမယ်ထင်တယ်ဗောနော်မင်းတို့ထင်ပြောရင်30 40ထဲမှာမှာမင်းတို့ပြိုင်လို့ရ30လောက်ပဲရှိမယ်ထင်တယ်ဟုတ်လို့ဆိုတော့ပြိုင်ပွဲရတချို့ဆိုရင်အထက်တန်းမဲ့ပြိုင်ခွင့်ပြုရတချို့ဆိုမူလာတန်းမဲ့ပြိုင်ခွင့်ပြုရလို့ကတ်သက်ထားရှိဗောနော်ဟိုပြိုင်လို့ရရဲ့ပြိုင်ပွဲတော်တော်များများဆိုရင်တော့ဝင်ပြိုင်ဖြစ်တယ်ပြိုင်ပြီးပြီးတော့မှ30လောက်ပြိုင်မှာ15ပွဲလောက်ပဲဆုရတာဗောနော်အဲ့လိုမျိုးလေးရှိပါတယ်လေဘလောက်ထိပြိုင်လဲဆိုရင်ကျောင်းမှာအာဇာနီနဲ့စာစီစာကုန်းပြိုင်မလားဆိုပြိုင်လဲပြိုင်ရောပြီးမြန်မာသားဆွဲရည်ပြိုင်လားဆိုဆွဲရည်ဆိုတာပြပြောတယ်စတော်ရဲတော်တော်များများပြိုင်ကြရပါတော့ကိုကလည်းပြိုင်လဲပြိုင်ရောပြိုင်ပြီးတော့မျိုးနယ်ထိပါသွားရဲ့အဲတိုင်းရောက်မှပြုတ်သွားပါတော့နော်ဟောမမေရဖြစ်တယ်ပြီးလို့ရှိရင်တင်ချာအိုလံပြစ်ပြိုင်မလားပြိုင်လိုက်တာပဲအပြီးဝဂျီနဲ့မဆိုင်တဲ့ဟာရရှိတယ်တချို့ဟာဆိုဒီငါရထားရဲ့ကွန်ပျူတာပေါ့နော်ကွန်ပျူတာဆိုဒါကမြမအတန်မှာဒါကိုတိုင်းဒါရိုက်တာလို့ကိုတိုင်းစညွှန်းရေးပြီးတော့ဒါဟိုကိုရဲ့ဒါပြောမယ်ကိုတငယ်ချင်းနဲ့ကိုဆရာမကြီးကိုဟိုတရုတ်ဆောင်ခိုင်းပြီးတော့ပြိုင်လို့ပြိုင်ခိုင်းတဲ့ဟာပေါ့နော်အဓိကအကြောင်းသူလေးတွေကိုဟိုတငယ်ချင်းနဲ့ရင်းနှီးစရာလဲပါပြီးကို idea လေးနဲ့ကိုရိုက်ချက်တွေနဲ့ပြိုင်ရတာပေါ့နော်အဲ့မှာလဲဆွေးရသွားပြိုင်ရောမမရရဆိုကိုဂိတ်ပေါ့နော်ကိုဂိတ်ကဒါမြမတနိုင်ငံလုံးမှာဟိုမင်းတို့တယောက်တည်းဆွေးရတာပေါ့နော်အဲ့အရန်အမှတ်တရဖြစ်တယ်ကိုလဲအိမ်ကကိုဂိတ်လာအောင်ဆွဲစရာမရှိဘူးသိရမလားဘာဆွဲရမလဲဆိုကိုကိတ်ဆိုအဲ့လိုမျိုးအာဆီယံပုံစံမျိုးလေးတွေဆွဲလိုက်တယ်ပေါ့နော်ဒါချစ်ကြီးပေါ့ကကလေးတွေးလေးနဲ့ဆွဲလိုက်တယ်ဒါပေမဲ့သူတို့ဖောက်နာဘက်ကအရန်သဘောကျရဲ့ထင်ပါတယ်ဟိုသတင်းစာတော်တော်များများကြီးမှတော့ပါလာတာမမီးရဆိုပါလေအဲပါလေကိုကိတ်တဲ့ဝဲတွေမြန်မာနိုင်ငံအကြောင်းသူထမအောင်ဆုရဆိုအဲ့လိုမျိုးလေးပါလာကျောင်းကတော့နာမည်ကြီးပါဆံမကြီးရပါတော့အဲနင့်ပုံသတင်းစာမှာပါရဲဒါကြောင့်အင်းနဲ့နိုင်မဆုရအရန်များရပါတော့ဒါတန်ဗီယိုမို့လို့ဒီအနောက်ထဲမှာထိုးထည့်လို့ရပါတော့အညာဆိုရင်မင်းတို့ကအာဘယ်လိုပြောမလဲဟိုကောရောမောစတီးပေါ့နော်စတီးကိုစင်ရရဲ့ဒါဟိုဘယ်လိုပြောမလဲဟိုဆွဲပိတ်လို့ရရဲ့လိတ်ကာလို့ဗီယိုလေးစင်လေးရှိရပေါ့နော်စင်ပေါ့နော်စင်မှာအမေကနေပြောအဆုတွေများတော့ဒီနားမှာပဲစင်လေးနဲ့ထားထားရောထားတော့ဆုရရတဲ့မှာများတော့တင်းတင်းနဲ့စင်ကစတီးကစတီးတန်းဆိုမနိုင်တော့မနိုင်တော့ကျိုးကြရောစင်ကအကုန်ကျိုးကြရောဆုရလည်းအကုန်ပြုတ်ကြပြုတ်ကြရောပြုတ်ကြရောအမေကအားသိမ့်ဖြစ်တော့ဘယ်ကငါရောက်တော့မယ်နေလို့ဆုရဆိုအကူရောပေါ့နော်မင်းတို့ကအကူရောဆုတွေအကုန်လုံးရောင်းလိုက်တဲ့အချိန်မှာအိတ်ခစ်ကအားသိန်းကြော်လာမျိုးအဲ့လောက်တော့ရရယ်ပေါ့နော်ဆိုတွေကအဲအဓိကကတော့ဒီစုတစုက1000ဆိုအဲ့လိုမျိုးထောက်ဝက်ဈေးနဲ့ပြန်ရောင်းရတာပေါ့နော်ဒါကြောင့်တော့အမေကရောင်းလိုက်တော့မယ်ဆိုဆွေကိုဟိုဆလာအိတ်နဲ့ထုတ်ထားသေးတယ်ထုတ်ထားချိန်မှာအဖိုးကအဲဒါဖိုးပေါ့နော်ဖိုးကနေပြီးတော့လာရဲ့ခါကျတော့အာနင်တို့အမေကအမေကပေါ့နော်နင်ဒီစုကိုဘာလို့ပို့လဲဆိုအမေကရောင်းတော့မယ်ဆိုပြအဲနင်ကတစုတော့ရဘူးအမေကပြန်ပြောရပါတော့မြန်မာအဆင်မမရှိရသူလည်းထားတဲ့နေရာမရှိဘူးဆိုတော့အပြောအဖိုးကနေပြောဒါဘီယိုနှလုံးဝယ်ပြီးထားဝယ်ပြီးပြောအခုဆင်နေအစုယူထားတာပါနော်ဒါတော့ဘယ်လိုပြောမလဲမနာလိုရဲ့သူတွေပြောတာထင်ပါရဲ့ပေါ့နော်အဲ့လိုမျိုးအရန်အပြောခံရရင်ဒါကြောင့်ဟိုဘယ်လိုပြောမလဲဟိုအောင်မြင်တဲ့သူတွေတော်တော်များများပြောခံရတယ်လို့လည်းထင်ပါရဲ့ပေါ့နော်ကိုယ့်ရဲ့မိဆွေအရင်တည်းရလို့ပဲပေါ့နော်အဲ့လိုမျိုးအိမ်လာလေလို့ဆိုရင်တော်တော်များများသဘောကျကြဟဲ့ဆူရောင်းတဲ့အိမ်လာအဲ့လိုမျိုးဆွေအရန်များလို့တို့ချီးကျူးကြရပေါ့နော်တလားအချို့ကြောက်လဲဘယ်လိုပြောမလဲမနာလိုရယ်ပဲပြောအောင်မလားပေါ့နော်အဲ့လိုမျိုးဒီဆွေရပါလဲ
ကိုရင်ရှိတယ်တော့မပြောရဲဘူးနောက်ွယ်ကြရင်အန်ဒီဆိုရီကဗမာဝဲထားဗမာဝဲထားအဲ့လိုမျိုးပြောကြရပြောကြရအမေကတော့ဂရုမစိုက်ဘူးနော်ဒါကိုမှန်ညာလင်းတော့နော်ကိုလိပ်ပြာကိုလုံနေအဲ့ဒါကြောင့်မို့ဂရုမစိုက်ဟိုပြောပြောကြောင်းမာတော့အပြောခံရတယ်ဗောနော်ပြောလို့ရတယ်တငယ်ချင်းချင်းကြီးတရားတော့မသိရမလားအဲဒီကောင်မလေးကပါအထက်ဖားအောက်ဖားနဲ့ဆူရတာဆိုအဲ့လိုမျိုးပြောခံရတယ်ခဏနာပြောခံရတာပြောခံလာမလို့ယူပါအဲနားထပါရဲ့ဒါ2019ပေါ့နော်ဒါကိုဗစ်ဖြစ်ပြီးထဲကဒီပြန်ဝဲလေးရလဲဟိုမရှိရောရှားဝရပေါ့နော်ရှိရောရှိရဲ့ဒါပေမဲ့ရှားဝရဲ့မင်းတို့ကလည်းចောင်းဘက်ကိုတိတ်မရှိရောပေါ့နော်အဲပြန်ဝဲရင်မပြန်ဖြစ်ပါဘူးနားထပါရဲ့လို့နောက်ပြန်ဝဲလေးလာရင်တော့စုရီထက်ရအောင်လို့စူးစမ်းပါအောင်မယ်